KNU တပ်မဟာတုံးနယ်မြေညောင်လေးပင်ခရိုင်ကျောက်ကြီးမြို့နယ်ရှိကျေးရွာများတို့ယမန်နေ့ကတိုက်ပွဲမဖြစ်ပဲအကြမ်းဖက်ဗမာစစ်ကောင်စီမှ drone နဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံအမျိုးသမီးအမျိုးသားပွဲချင်းပြီးတိုက်ဆုံးခဲ့သလိုစာတင်ကျောင်းနှင့်လူနေအိမ်လေးလုံးထပ်မင်းပျက်စီးခဲ့ကြောင်းဒေသခံများထံမှသိရသည်ကျောက်ကြီးဒေသခံအမျိုးသားကဆက်လက်၍နေတိုင်းပြစ်နေတာပဲမနေ့ကတောင်ခင်အထက်တန်းစာတင်ကြောင်းကြလို့အမိုးတွေပြိုတယ်ပိန်းစလုတ်တက်နေကလက်တကန်းလောက်ပဲရှိတာအဲ့ဒီရွာကလူတွေကသတင်းနားထောင်ပြီးနေကြတာနည်းနည်းလေးငြိမ်နေဆိုပြန်နေကြတာပဲအတန်ကြားလို့သတိတွေဘာတွေပေးမှသာရှောင်ကြတာညောင်လေးပင်ခရိုင်တွင်2021ခုနှစ်နောက်ပိုင်းကရင်မျိုးသားလူမျိုးရေးတက်မတော်ပူပေါင်းတက်ဤစီရေးရှိန်သည်တစားထက်တစမြင့်တက်လာခဲ့သလိုအကြမ်းဖက်ဗမာစစ်တပ်ကပြည်သူလူထုနေထိုင်ရာကျေးရွာများကိုတိုက်ခိုက်မှုကြောင့်လက်ရှိခရိုင်တစ်ခုလုံးအားဖြင့်စစ်ဆောင်ဦးရေးငါသိန်းနီးပါးရှိနေကြောင်း KNU ပြုစုထားသောစရင်ရာတီရာသည်ထို့အတူပြီးခဲ့သည့်ဇွန်လပိုင်းကကြောက်ကြီးမြို့နယ်အတွင်းစစ်ကြောင်းထိုးလာသောအကြမ်းဖက်ဗမာစစ်ကောင်စီတပ်ကရခိုင်တိုက်ပွဲကြောင့်တော်ရီရွှေပြောင်းရှောင်တိန်နေရသောစစ်ဘေးရှောင်နေရာများကိုမိရှို့ဖျက်ဆီးခဲ့သည့်အတွက်နေထိုင်ရာအခက်အခဲဖြစ်သွားသည်ဟုလည်း KNU ညောင်လေးပင်ခရိုင်၏တာဝန်ရှိသူကပြောဆိုသည်ထို့အပြင်ယမန်နေ့မွန်းတဲချိန်မှပိန်းစလုတ်အခြေဆိုင်အကြမ်းဖက်ဗမာစစ်ကောင်စီ၏ခြေမြန်တက်ရင်ခမရ264တက်နှင့်ခမရ436တက်တို့မှလက်နက်ကြီးများပစ်ခတ်တိုက်ခိုက်ခဲ့သဖြင့်တောင်ခင်ကျေးရွာအထက်တန်းစာတင်ကျောင်းအပါအဝင်လေးအိမ်စုရွာမှဒေသခံနေအိမ်ကျေးရွာမှထိခိုက်ပျက်စီးခဲ့ရသည်ဟုလည်း KNU သတင်းရင်းမြစ်ထံမှသိရသည်။ယမန်နေ့တွင်ဟာရီကျေးရွာအုပ်စုဘာဘူးကုန်းနှင့်ရမ်းမကျန်းကျေးရွာအကြားရန်ကုန်မန္တလေးကားလမ်းပေါ်မှအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များကတောင်ခင်ကျေးရွာအုပ်စုအတွင်း drone ပုံကျဲချသဖြင့်လေးအိမ်စုရွာနှင့်အသက်40နှစ်အရွယ်အမျိုးသမီးတဦးနှင့်အသက်33နှစ်အရွယ်အမျိုးသားတဦးတေဆုံးပြီးညီတို့နေအိမ်များမီးလောင်ပျက်စီးခဲ့သည်ဟုဒေသခံများကပြောသည်တိုက်ပွဲကຫນွေတုံးကပဲဖြစ်ထားတာအခုကတိုက်ပွဲဖြစ်တာမဟုတ်ဘူးအဲ့လိုပဲ KNU ရှိတယ်ဆိုတဲ့ရွာတွေဆိုပြီးတက်တက်ထုချတာမနေ့ကလေထဲမှာစပားကျဲတဲ့သူတွေအကုန်ပြန်ပြေးတက်လာကြတယ်ပြီးတော့လေးအိမ်စုကအမျိုးသမီးတယောက်အမျိုးသားတယောက်နှစ်ယောက်တည်သွားတယ်ဟုကြောက်ကြီးမျိုးနဲ့ဒေသခံအမျိုးသားတဦးကပြောသည်အဓိကအားဖြင့်ပိန်းစလုတ်အကြမ်းဖက်ဗမာစစ်ကောင်စီတပ်မှနီးစက်ရကျေးရွာများဘက်သို့လက်နက်ကြီးမကြာခဏပစ်လေရှိတော်လဲကာလာကြာရှည်စစ်ဘေးရှောင်မနေနိုင်သည့်အခြေအနေကြောင့်ဒေသခံများမှအသက်အိုးအိမ်ချင်းချောက်မှုရင်ဆိုင်နေရသည့်အကြားမိမိတို့ရဲ့ရွာအတွင်းသတိဖြင့်နေထိုင်ရခြင်းဖြစ်သည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော့ဘိန်းကျေးရွာမှာ drone ပုံကြားရောက်ပောက်ကွဲမှုကြောင့်အမျိုးသမီးတဦးထိမှန်တေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကော့ဘိန်းကျေးရွာနယ်မြေဒေသခံနေအိမ်တဝိုက်ကိုအကြမ်းဖက်ဗမာစစ်ကောင်စီ drone နှစ်စီးပြန်ဝဲပြီးနောက် drone ပုံလေးလုံးကြားရောက်ပောက်ကွဲခဲ့တာပါ။အကြမ်းဖက်ဗမာစစ်ကောင်စီ drone ပုံကြားရောက်ပောက်ကွဲမှုကြောင့်ဒေသခံအသက်60အရွယ်ဒေါ်ခွားမိဟာမော်လမြိုင်ဆေးရုံသို့ပို့ဆောင်ကုသစဉ်တေဆုံးသွားပါတယ်။ဒေါ်ခွားမီးရဲ့ကိုပိုင်အိမ်ဟာတစ်သားအိမ်ဖြစ်တဲ့အတွက်လက်နက်ကြီးနဲ့ drone ပုံအနေရဆိုးရင်နာကြောင့်တိုက်အိမ်ဖြစ်တဲ့အတိနေအိမ်မှာညာတိုင်းသွားအိယာမှအခုလိုဖြစ်ပွားခဲ့ရတာလို့ drone ပုံမှန်တည်ဆုံးသွားတဲ့အမျိုးသမီးရဲ့အလောင်းကိုတော့ဇူလိုင်9ရက်နေ့နေ့လယ်ပိုင်းမှာမော်လမြိုင်ကနေနေအိမ်ပြန်သေးပြီးနာရေးပြုတ်လုသွားမယ်လို့သိရပါတယ်အကျန်းဖက်ဗမာစစ်တပ်ပြန်လည်စိုးမိုးထားတဲ့ဂျိုင်းမြေဝန်ဒေသမှာတော့အကျန်းဖက်ဗမာစစ်ကောင်စီတပ်နဲ့တော်လန်ရေးအင်အားစုပူးပေါင်းတပ်တို့ကြားdrone နဲ့အပြန်အလှန်တိုက်ခိုက်မှုတွေရှိနေတာဖြစ်ပါတယ်။ဒါပေမဲ့ဒီ drone ပုံကြားရောက်ပောက်ကွဲမှုနဲ့ပတ်သက်ပြီးအကြမ်းဖက်ဗမာစစ်ကောင်စီအပြင်တော်လန်ရေးအင်အားစုအဖွဲ့တွေကလည်းလက်ရှိအချိန်ထိတစုံတရာသတင်းထုတ်ပြန်တာမတွေ့ရသေးပါဘူး။ပြီးခဲ့တဲ့ရက်နေ့ကလည်းကော့ကရိတ်မြို့နယ်ဖျားကြီးကျေးရွာတွေကိုအကြမ်းဖက်ဗမာစစ်တင်းမောကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်အမျိုးသမီးတဦးသေဆုံးပြီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီ၈ဦးကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့မှဖမ်းဆီး
KAU တက်မဟာ6ကော့ဂရိတ်မြို့နယ်တွင်အရတားအတွင်ဖြင့်အရတားကားနှင့်တက်လာသည့်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်၈ဦးကိုဇူလိုင်လ9ရက်နေ့တွင်တော်လန်ရေးပူးပေါင်းတပ်ဖွဲ့မှဖမ်းဆီးလိုက်တယ်လို့နီးစပ်သည့်သတင်းရင်းမြစ်ထံမှသိရသည်အဆိုပါဖမ်းဆီးခံရသည့်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ကျုံတိုးချောင်းဖျားအထွတ်ကျုံမိုင်းရွာကြားရှိကားလန်းတနေရာတွင်အရဝတ်ဖြင့်အရတားအတွင်ဆောင်ကအရတားကားဖြင့်တက်လာရာတွင်ဖမ်းဆီးခံရသူတွေတွင်စစ်ကောင်စီဗျူဟာမှူးတဦးတည်ရင်မှူးတဦးနှင့်အခြားအဆင့်ရှိ၄ဦးပါဒါအပြင်ကရင်ပြည်နယ်လှိုင်းပွဲဘက်မှတက်လာသည့်အကျန်းဖက်ဗမာစစ်ကောင်စီတပ်ဤစစ်ကြောင်းမှူးတဦးနှင့်တက်ကြွကြီးထက်မှန်ဖမ်းဆီးမိတယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်ဇူလိုင်လ9ရက်နေ့မနက်ပိုင်းမှာလဲရင်ကွဲတောင်တွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့နှင့်ပူးပေါင်းတော်လှန်ရေးတပ်ဖွဲ့တို့ထိတွေ့မှုရှိသည်ဟုသိရပါတယ်နေဘူးရှိ948အကျန်းဖက်ဗမာစစ်ကောင်စီတပ်ဝင်တွင်တွင်ဇူလိုင်9ရက်နေ့မနက်ပိုင်းမှာကရင်နယ်ခြားဆောင်တပ်ဗတ်တစိဖြင့်ဆိုင်ကယ်များအဝင်ထွက်ရှိခဲ့တယ်လို့ဆိုပါတယ်ထိတွေ့မှုတော့ဖြစ်နေကြတယ်မြဝရီကိုထိုးဖောက်ဖို့အကျန်းဖက်ဗမာစစ်ကောင်စီဘက်ကနေမျိုးစုံသုံးတယ်ဒရုန်းလက်နက်ကြီးနဲ့နေရာရှင်းလင်းဖို့ပြစ်ကူတာလဲလှုပ်ဆောင်နေတယ်လို့နေမြေကန်သတင်းရင်းမြစ်တစ်ခုကပြောပါတယ်တော်လန်ရေးတပ်ဖွဲ့သည်မြမတိုင်ဒေသတွေမှာနေမြေထိန်းချုပ်ထားပြီးနေမြေရှင်းလင်းရေးလဲလှုပ်ဆောင်နေတယ်လို့သိရပါတယ်ကော့ဂရိတ်မြို့တွင်ယခုရက်ပိုင်းအတွင်းလက်နက်ကြီးများမကြာခဏကြားရောက်ပောက်ကွဲလာသလိုအကျန်းဖက်စစ်ကောင်စီတပ်လည်းရက်ွက်အတွင်းလူမနေသည့်နေအိမ်များတွင်တက်ဆွဲကင်းပုံးဝှက်မှုများတိတိတသာလှုပ်ဆောင်လာသောကြောင့်မြို့ရင်းပြည်နေထိုင်သူများမှဆက်လက်နေထိုင်မရတော့၍ထပ်မံတိမ်းရှောင်လာရခြင်းဖြစ်ကြောင်းတိမ်းရှောင်လာသူများကပြောသည်ကရင်ပြည်နယ်ကော့ဂရိတ်မြို့ပေါ်ရက်ွက်အတွင်းအကျန်းဖက်စစ်ကောင်စီတပ်၏အင်အားတိုးတက်ချထားခြင်းနှင့်လက်နက်ကြီးကြီးများကြားရောက်ပောက်ကွဲခြင်းတို့ကြောင့်မျိုးရင်းပြန်လည်နေထိုင်သည့်ဒေသခံပြည်သူများထပ်မံတင်းရှောင်နေကြရကြောင်းသိရသည်ဆက်လက်၍ကော့ဂရိတ်မြို့ပေါ်တွင်လက်နက်ကြီးကြီးများမကြာခဏကြားရောက်ပောက်ပွဲပြီးထိခိုက်ဒေဆုံးသူများရှိလာသောကြောင့်အရတားပြည်သူများသာမကမပြန်မနေရပြန်ခေါ်ထားသည့်အကျန်းဖက်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းအချို့လည်းမျိုးခံများနှင့်အတူထပ်မံတင်းရှောင်လာနေရကြောင်းအကျန်းဖက်စစ်ကောင်စီဝန်ထမ်းများကပြောသည်လက်ရှိကော့ဂရိတ်မြို့တွင်ပြည်သူများအလုံးနီးပါးထပ်မံတင်းရှောင်နေရပြီးကြံရှိသူအချို့မှာတင်းရှောင်ရန်နေရာအခက်ခဲသွားလာရေးအခက်ခဲနှင့်ငွေကြေးအခက်ခဲများကြောင့်ထပ်မံပြေးရှောင်ခြင်းမပြုတော့ဘဲအိမ်ဆောင်ကြံနေသူများနှင့်အကျန်းဖက်စစ်ကောင်စီလက်အောက်ခံဝန်ထမ်းများသာရှိနေကြောင်းသိရသည်ကော့ဂရိတ်မြို့တွင်မှလက်နက်ကြီးတွေယခုရက်ပိုင်းမကြာခဏကျနေတဲ့ဘဲကပြစ်လဲမသိဘူးအကျန်းဖက်ဗမာစစ်တပ်ကလည်းရက်ွက်အတွင်လူမရှိတဲ့အိမ်မှာတက်ဆွဲကင်းပုံးဝတ်တာတွေလည်းပို့လောက်လာနေတယ်ဒါကြောင့်နေဖို့အဆင်မပြေလို့ထွက်လာလိုက်တယ်လက်ရှိကော့ဂရိတ်မြို့တွင်ကရင်မျိုးသားလူမျိုးရေးတက်မတော်ပူပေါင်းတပ်ဖွဲ့နှင့်အကျန်းဖက်ဗမာစစ်ကောင်စီတပ်တို့တကြော့ပြန်တိုက်ပွဲဖြစ်ပွားလာနိုင်သည့်စစ်ရေးလှုပ်ရှားမှုများမြင်တွေ့လာနေပြီးမြို့ပေါ်ပြန်နေထိုင်သည့်ပြည်သူအများစုသည်နီးစပ်ရာနယ်မြေဒေသတို့ထပ်မံတိမ်းရှောင်ရာတွင်နေရာထိုင်ခင်းအခက်ခဲများကြုံတွေ့နေရကြောင်းဒေသခံများကပြောသည်အခြားဒေသမျိုးမှာစစ်ရှောင်တာအခက်ခဲရှိလို့ကိုမျိုးကိုအိမ်ကိုပြန်နေတာအခုကအခြေအနေမကောင်းလို့ပြည်သူအလုံးနီးပါထပ်ပြီးတိမ်းရှောင်ရတယ်ကြံခဲ့တဲ့ပြည်သူအချို့ကပြေးဖို့ခက်ခဲလို့အသေးခံပြီးနေတာပဲဟုမျိုးရင်းနေထိုင်သူတဦးကပြောသည်ရွှေကုတ်ကိုကြားဖြန့်လို့ခေါ်တဲ့အွန်လိုင်းငွေလိမ်လုပ်ငန်းလုပ်ကိုင်မှုနဲ့တရုတ်နိုင်ငံသား 9,000 ကျော်ကိုဖမ်းဆီးပြီးတရုတ်နိုင်ငံကိုပြန်လည်လွှဲပြောင်းပေးနိုင်ခဲ့တယ်လို့အကျန်းဖက်စစ်ကောင်စီကဇူလိုင်လ9ရက်နေ့မှာမီဒီယာတွေကနေကြေညာပါတယ်။ကြားဖြန့်လုပ်ငန်းတွေကိုတရုတ်နိုင်ငံနဲ့ပူးပေါင်းနှိမ်နင်းခဲ့ပြီးတရုတ်နိုင်ငံသား 9,000 ကျော်ကိုဖမ်းဆီးပြီးပြန်လွှဲပေးနိုင်ခဲ့တယ်လို့အကျန်းဖက်စစ်ကောင်စီပြောခွင့်ရစော်မင်းထွန်းကပြောပါတယ်။ကြားဖြန့်ကိစ္စကိုသိရှိရာနဲ့တပြိုင်တည်းတရုတ်နိုင်ငံနဲ့တကြွစွာပါဝင်ပြီးနှိမ်နင်းခဲ့ပါတယ်။ကိုကန့်ဒေတာမာတာမကအခြားနယ်စပ်ဒေတာတွေမှလည်းဇူလိုင်၈ရက်မိုင်းပေါက်ဒေတာ၊လောက်ကင်ဒေတာ၊တာချီလိတ်ဒေတာ၊မူဆယ်ဒေတာ၊မြဝရီရွှေကုတ်ကိုကနေဖော်ထုတ်ဖမ်းဆီးရမိတဲ့တရုတ်နိုင်ငံသား VN ထိုင်းနိုင်ငံသားသက်ဆိုင်ရာနိုင်ငံတွေကိုလွှဲပြောင်းပေးနိုင်ခဲ့ပါတယ်
老干地大把文南山地大瑞马撇开的诈骗课 online 里的目瑞哈，阿占拍摄公司里内没地给无路嘞，做面通个说话嘞，地里的目瑞个只有男人个等上拉嘞，也是为大瑞个无上表露开比，人类看亚度阿娘苏个嘞，只有男人大瑞大撇大将，你妈男人大阿娘苏个没地拉路嘞说话嘞。比起来算啦，那些事业内个嘞，大企业没有嘛？这样么为 ？online 让个啥老改呢？只有男人打呢呀，过生啊，五个潘西来得路，阿占拍摄公司个，你妈男人啥呀？只有出国时嘞，电视转下，阿占拍摄公司奥克塔，没有来呢对手比，那男人那些龙种也给啥 ？online 为人干瑞，那年也呢，那些工作也给啥瑞？顺利给的路，是公司 media 瑞个 ，April 拉第一个突变给话嘞。那趟那些东库内那公办个沙路潘西米的 online 为内容安录的，只有男人打牙到你吧，只有男人不过乱讲别个的路，只有几度问题他那个表述他话嘞。